အားလုံးပဲမင်္ဂလာပါ TK Traveling Blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့စမ်းချောင်းမြို့နယ်ဘားကရလမ်းနဲ့ဗဟိုလမ်းတောင်းမှာရှိတဲ့ကျွန်တော်တို့အတုလာဒီပရီမဟာမုနိတက်ကြကိုးတက်ကြီးရုပ်ပွားတော်မြတ်ကြီးပဲဖြစ်ပါတယ်ဒီရုပ်ပွားတော်မြတ်ထဲမှာရှိတဲ့ဖရားဆင်းလူတော်တွေရဲ့နောက်ပြီးတော့တခြားထူးဆန်းတဲ့အရာတွေကိုဖရားဖွေးနဲ့တွက်ကြည့်အောင်ကျွန်တော်နဲ့အထဲထဲကိုလိုက်ခဲ့လိုက်နော်ကျွန်တော်တို့ဒီဇောင်းနှန်းကတော့ကျွန်တော်ဘားကရလမ်းကနေတက်လာလို့ရှိရင်မြောက်ဘက်မုတ်ဇောင်းနှန်းလေးပဲဖြစ်ပါတယ်ဒီကိုးတက်ကြီးဖျားကိုလာမယ်ဆိုရင်ဇောင်းနှန်းကအရှိတ်ဘက်မုတ်ကဒီမြောက်ဘက်မုတ်ဇောင်းနှန်းလေးရနှစ်ခုရှိပါတယ်ဒီမြောက်ဘက်မုတ်ဇောင်းနှန်းကတော့ဒီဝင်လိုက်တာနဲ့ဒီဖျားထိုင်တော်မူတဲ့ရဲ့နေရာကိုရောက်တဲ့ဇောင်းနှန်းနေရာလေးပဲဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့အထဲထဲကိုသွားဖူးအောင်နော်ဒါကတော့ကိုးတက်ကြီးဖျားဝင်းထဲမှာရှိတဲ့ဒီအင်ဂျင်ပင်နဲ့ဒီဂျိုးတိုင်းနေရာတွေပဲဖြစ်ပါတယ်ဒီဂျိုးတိုင်းနေရာတွေမှာဒီမှာဖျားကိုချီမီးပူဇော်တာတွေပြီးလို့ရှိရင်ဒီမှာကျွန်တော်တို့ရေရာခြေတာတို့ဘာတို့လည်းဒီမှာလှုပ်လို့ရပါတယ်ဒီအင်ဂျင်ပင်ကလည်းဒါဖျားဖွားမြင်ခဲ့တဲ့ဒီအင်ဂျင်ဖျားလည်းအင်ဂျင်ပင်အောက်မှာပဲဖွားမြင်ခဲ့တဲ့ဖြစ်တဲ့ကြောင့်ဒီမှာဖျားဖွားတော်မူတဲ့အခန်းပုံစံကိုဒီမှာဘုဒ္ဓဝင်ပြအခန်းပုံစံအနေနဲ့ဒီမှာပြထားတာလည်းဒီမှာရှိပါတယ်ဒီမှာတော့တခြားဒီရေရာခြေတဲ့ကိစ္စတွေဒီဖျားရေတက်ပယ်တဲ့ကိစ္စတွေကိုဒီမှာလာပြီးတော့လုပ်လို့ရပါတယ်ဒီဖျားဝင်းထဲမှာကရေတက်ပယ်ဖို့အတွက်ကိုဒီမှာရေပုံးလေးတွေဒီမှာချပေးထားတယ်ဒီမှာအလှငွေထည့်ပြီးတော့ရေပုံးလေးတွေယူလို့ရတယ် ကျွန်တော်တို့ဒီဂျိုးတိုင်းနေနဲ့ရေတက်ပယ်တဲ့ဒီနေရာရဲ့ဒီဘက်ဒီမှာကဘေးနားမှာက
ကျွန်တော်နက်ကွန်းနေရှိတယ်ဒီမှာဆိုရေငန်ပိုင်းဥရှင်နက်ကွန်းတို့ကိုမျိုးရှင်တို့မြင်းဖြူရှင်တို့ဒီနက်ကွန်းနေရှိတယ်ကျွန်တော်ဒီနက်ကွန်းနေရဲ့ဒီဘက်ဘေးနားမှာက38မဲနန်းနန်းလည်းရှိပါတယ်ဒါကတော့ဒီ38မဲဒီနတ်နန်းပဲဖြစ်ပါတယ်ဒီမှာကတော့38မဲနတ်ဒီမှာအစုံဒီမှာလာပြီးတော့ပူဇော်ပသလို့လည်းရတယ်အဲ့တော့ကျွန်တော်တို့နောက်တစ်နေရာကိုဆက်သွားအောင်နော်ဒီဒီဇိုင်းရဲ့နာမည်ကတော့အလူရှင်ဒီဇိုင်းလို့လည်းခေါ်ပါတယ်ဒီဒီဇိုင်းထဲမှာကဒီမှာအလူရှင်တွေရဲ့ရုပ်ထုတွေကိုဒီမှာပြသထားတာပဲဖြစ်ပါတယ်ဒါကတော့ဒီမူလဖရာတဲ့ကကြီးဦးကျင်နဲ့ဒေါ်ငွေစံတို့ရဲ့ရုပ်ထုဒီဘက်ကတော့ဒါဦးကျင်နဲ့ဒေါ်ငွေစံတို့ရဲ့တူးတဲသောသားဦးကျော်ရဲ့ဒါရုပ်ထုဒီမိသားစုဒီရုပ်ထုတွေကိုဒီမှာပြသထားတာပဲဖြစ်ပါတယ်ပြီးတော့ဒီဒီဇိုင်းထဲမှာကဒီမူလတဲ့ကဦးကျင်နဲ့ဒေါ်ငွေစံတို့လက်ထက်တုန်းကလှူဒန်းခဲ့တဲ့ပါရဇီတီတော်ရဲ့လဲဒီမှာအလူရှင်ဒီဇိုင်းထဲမှာတရားပြသထားတာပဲဖြစ်ပါတယ်ပြီးတော့ဒီဒီဇိုင်းထဲမှာကဒီကျန်တဲ့ဒီဇေဒီလေးတွေစင်းလူတော်လေးတွေကတော့ဒီဘက်ခေတ်မှာပြန်ပြီးပူဇော်ထားတာပဲဖြစ်ပါတယ်ပြီးတော့ဒီဒီဇိုင်းထဲမှာကဒီဘုရားစင်းလူတော်တွေအများကြီးပဲရုပ်ထုတွေဘုရားစင်းလူတော်တွေကအလူရှင်တွေလာရောက်ပူဇော်ထားတဲ့လာရောက်လှူဒန်းထားတဲ့ဒီစင်းလူတော်တွေကိုဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒါကတော့ဒါရုပ်ကစိုးဘိုးဘိုးကြီးရဲ့နန်းလည်းဒီမှာရှိပါတယ်ဒီမှာလာရောက်ပြီးပူဇော်ပသလို့လည်းရပါတယ်ဒါကတော့ကျွန်တော်တို့ဘုရားကိုဝင်လာခြင်းမြောက်ဖက်မုတ်ဇောင်းနန်းရဲ့ဘယ်ဘက်မှာရှိတဲ့ဒီအဘဘိုးရက်ခရဲ့နန်းဆောင်ဝင်ဖြစ်ပါတယ်ကျွန်တော်တို့အထဲထဲကိုသွားကြည့်အောင်ဒါကတော့ဒီကိုးတက်ကြီးဘုရားထဲမှာရှိတဲ့အဘဘိုးရက်ခရဲ့နန်းဆောင်ဝင်ဖြစ်ပါတယ်ဒီမှာလာရောက်ဆူတောင်းတာတွေအဋိဌံပြုတာတွေဒီမှာလာပြီးလုပ်လို့ရပါတယ်ဆူတောင်းပြည့်တယ်လို့လည်းပြောကြပါတယ်အဲ့ဒီတော့ကျွန်တော်တို့နောက်တစ်နေရာဆက်သွားအောင်နော်အဘဘိုးရက်ခဒီနန်းဆောင်ရဲ့ဘေးနားမှာကကျွန်တော်တို့ဒီဘော်ဒီညောင်ပင်ရှိတယ်ဒီမှာကညောင်ရည်သွန်းတာတွေပါတယ်ဒီမှာလုပ်လို့ရတယ်ပြီးတော့ဒီမှာလဲဂျိုးကုံတွေလည်းဒီမှာလုပ်ပေးထားတဲ့အတွက်ကြောင့်ဒီမှာရဲတရားခြေတာတွေပါတယ်လည်းဒီမှာလာလုပ်လို့ရတဲ့နေရာလေးပဲဖြစ်ပါတယ်ပြီးတော့ဒီညောင်ပင်ရဲ့ရှေ့နားလေးကရှေ့နားလေးမှာရှိတဲ့ထူးဆန်းတဲ့နေရာလေးတစ်ခုကိုကျွန်တော်တို့သွားကြည့်အောင်နော်ကျွန်တော်တို့ဒီညောင်မင်းရဲ့ဘော်ဒီညောင်မင်းရဲ့အနောက်မှာဒီနေရာလေးကတော့ဒါအခုလက်ရှိဂောဘကတွေတဲဂောဘကအဘကနေပြီးတော့ပြန်ပြီးတော့ပြုပြင်လိုက်တဲ့နေရာလေးပဲဖြစ်ပါတယ်ဒီနေရာလေးကကြတော့ဘုရားဖူးပြီးွားရင်ဒီမှာလာပြီးခိတ္တခဏလာရောက်နားလို့ရတဲ့နေရာလေးပဲဖြစ်ပါတယ်ပြီးတော့ဒီနေရာလေးမှာထူးခြားတာတစ်ခုကဒီရက်ခရုပ်ထုတွေကဒီတခြားဘုရားတွေမှာရှိတဲ့ရက်ခတွေရဲ့ပုံစံနဲ့မတူဘဲနဲ့တမူထူးခြားနေတယ်ဒါဆိုရှင်ချင်းသေးကိုလက်ကိုထမ်းထားတဲ့ပုံဒီဘက်မှာလည်းအဲ့လိုပဲချင်းသေးလက်ကိုထမ်းထားတဲ့ပုံရက်ခရုပ်ထုနှစ်ခုကတခြားဘုရားတွေမှာရှိရက်ခတွေရဲ့ပုံစံနဲ့မတူပဲထူးခြားနေတာတွေ့ရတယ်အဲ့တော့ဒီကအဘတွေပြောပြပုံအရာကဒီရက်ခရုပ်ထုနှစ်ခုကအဋိဌံပြုဆူတောင်းလို့ရှိရင်ဆူတောင်းပြည့်တယ်ဆိုပြီးတော့ဒီမှာနာမည်ကြီးတယ်ပေါ့နော်ဒီကအဘတွေပြောပြပုံအရာကတော့နာမည်ကြီးတယ်ဆိုပြီးပြောတယ်ပြီးတော့ဒီရုပ်ထုတွေဒီချင်းသေးရုပ်ထုတွေဒီရက်ခတွေရဲ့ရုပ်ထုတွေရဲ့လက်ရာတွေကလည်းအခုခေတ်လက်ရာမဟုတ်ဘူးလွန်ခဲ့တဲ့နှစ်ပေါင်း80 100လောက်ကလက်ရာမျိုးတွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နောက်တစ်နေရာကိုဆက်သွားကြည့်အောင်နော်ဒါကတော့ဒီကိုးတက်ကြီးဖရားရဲ့ဒီမြောက်ဖက်မို့ဇောင်းနှံဘယ်ဘက်မှာရှိတဲ့ဒီဘိုးဘိုးကြီးဗိမ္မာန်ပဲဖြစ်ပါတယ်ဒီမှာဒီကိုးတက်ကြီးဘိုးဘိုးကြီးပေါ့ကိုးတက်ကြီးဘိုးဘိုးကြီးကိုဒီမှာလာရောက်ပြီးတော့အဋိဌံပြုတာတွေဆူတောင်းတာတွေဒီမှာလာပြီးလုပ်လို့ရတဲ့နေရာပဲဖြစ်ပါတယ်ဒီဘိုးဘိုးကြီးတစ်စောင်းရဲ့ဘေးနားမှာကတော့ဆူတောင်းပြည့်ဖရားတစ်စောင်းလေးလည်းရှိပါတယ်ဒီမှာလာရောက်ဆူတောင်းလို့လည်းရပါတယ်ဒီမှာကထိုင်စင်းတူတော်ရဲ့နောက်ပြီးတော့မတက်ရဲ့ရုပ်ပွားတော်နှစ်ဆူလည်းရှိပါတယ်ဒီမှာဒီတစ်စောင်းမှာရှိတဲ့ဒါဆူတောင်းပြည့်ဖရားတစ်စောင်းဆိုပြီးတော့ဒီမှာပြောတဲ့အတွက်ကြောင့်ဒီမှာလာရောက်ဆူတောင်းအဋိဌံပြုလို့လည်းရပါတယ်ဒါကတော့ဒီကိုးတက်ကြီးဖရားအခုလက်ရှိဂောဘကအဘတွေစီမံပူဇော်ထားတဲ့ဒါရှင်သီရိရေတကွန်ပဲဖြစ်ပါတယ်ဒါရှင်သီရိရေတကွန်ရဲ့ဒီဘက်မှာကလက်ပေးရန်ကဆူတောင်းပြဖရားကိုလည်းဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီအဆောက်အဦဒီအမိုးဒီဇိုင်းကလည်းဒီကျွန်တော်တို့အခုလက်ရှိဆိုနှစ်ပေါင်း80နီးပါးလောက်ရှိတဲ့အမိုးဒီဖရားဆင်းထုတော်ကြီးကိုအမိုးဒီဇိုင်းဖြစ်ပါတယ်ဒီဖရားဆင်းထုတော်ကြီးကစတဲ့ကာလတော့ကတော့ဒီအဆောက်အဦအမိုးဒီဇိုင်းတွေမပါဘူးအခုမှဒီနောက်ပိုင်းမှသာဒီအမိုးတွေကိုပြန်ပြီးတော့
ဘုရားကြီးကိုပြန်အမိုးမိုးကြီးပြန်ပြီးပူဇော်ထားတာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီကိုတက်ကြီးဖရားရဲ့ဂောဘကအဖွဲ့ဝင်တယောက်ဖြစ်တဲ့အဘဦးအောင်သိမ်းပဲဖြစ်ပါတယ်အဘကျွန်တော်ကိုဒီကိုတက်ကြီးဘာလို့ကိုတက်ကြီးဖရားနဲ့ပတ်သက်ပြီးတော့ဒီဖရားကြီးဖြစ်ပေါ်လာရတဲ့အကြောင်းလေးကိုဘာတစ်ချက်လောက်ကျွန်တော်ကိုပြောပြပေးပါဦးရုပ်ဘွားတော်ပြန်ချီကိုပူဇော်ခွင့်ရတဲ့တမိုင်းတောင်ကအမတန်မှထူးခြားပြီးတော့လေစကြယ်မှုတွေနဲ့ပြည့်စုံနေတဲ့တမိုင်းတောင်လေးရှိပါတယ်ဟုတ်ကဲ့ဘွဲ့အမြေကတော့အထုလာဒေပတိမဟာမုနိသက်ကြလို့ဘွဲ့အမြေရပါတယ်ဟုတ်ကဲ့အများကသိတာကတော့ခိုးတဲ့ကြီးဖရာလို့သိကြတယ်ဟုတ်ကဲ့ကျွန်တော်တို့ရုပ်ဘွားတော်များကြီးကိုတိထားကိုယ်ွယ်တဲ့ခိုးတဲ့ကသာသနာတော်နှစ်ဆိုရင်2449ခုနှစ်ဖြစ်တယ်ဟုတ်ကဲ့ပါမြန်မာတက်ကလေးဆိုလို့ရှိရင်1260ခုနှစ်ဖြစ်ပါတယ်ဟုတ်ကဲ့ဝါကောင်လာဆန်း8ရက်နေ့ပေါ့နော်ကျွန်တော်တို့ဝါကောင်လာဆန်း8ရက်နေ့ဖြစ်ပါတယ်အင်္ဂလိပ်တက်ကလေးဆိုရင်1905ခုနှစ်ဖြစ်ပါတယ်1905ဆိုတော့ဗာအဲ့ဆိုနှစ်ပေါင်း100ကျော်သွားပြီနှစ်ပေါင်း100ကျော်ပြီအခုဆိုရင်တီထားကိုဝင်မှုဟာ138နှစ်ထဲကိုရောက်လာပြီလို့ဆိုရမှာနှစ်ပေါင်း118နှစ်ဖြစ်တယ်နော်118နှစ်ဟုတ်ကဲ့ပါအဲ့တော့တတိယမြောက်ဘာရကြောက်တိုက်တဲ့နာကဆရာတော်ကြီးလို့ဆိုရမှာပေါ့နော်ဟုတ်ပါအဲ့ဆရာတော်ကြီးရဲ့ဘွဲ့အမိဟာဥအာစာရဖြစ်တယ်ဟုတ်ကဲ့ပါဥအာစာရအရှင်သူမြတ်ဖရာကြီးကဒီဘာရကြောက်တိုက်ကြီးအတွင်းမှာပဲဗရက်တုံးတော်မူရဲနဲ့ဟုတ်ပါတညမှာအိမ်မက်တယ်သူ့ရဲ့အိမ်မက်တော်ဟာဖားရဲ့ကိုမွေရလိုက်ပြီးတော့အစာဖြစ်တယ်လိုက်ချီရပါအဲ့လိုလိုက်ချီတဲ့အခါမှာဖားအသက်ပေးရတယ်လော့အောင်လို့ဆိုရှောင်ပြေးလာရင်တဲ့ကိုရကြီးဖရာကြီးတီဘက်ညီနေအောင်ရောက်တဲ့ခါကျတော့ပြန်ပြီးတော့ဖားရန်သူဖြစ်တဲ့မွေကိုပြန်ပြီးတော့သူကတွန်းလှန်တဲ့သဘောကိုစောက်လိုက်တယ်မန်ဖြီရပေါ့အဲ့ဒီမှာမွေကရှောင်တိန်သွားရတဲ့သဘောရှိတယ်အဲ့ဒီလိုအိမ်မက်မြင်မဲ့တဲ့ဥစ္စာနာနဲ့အာယုတက်ချိန်မှာဖြစ်တဲ့အိမ်မက်ရဆရာတော်ကြီးကမနဲ့ရောက်တဲ့ချိန်ခါကျတော့ဒီဘာရတိုက်ထဲမှာပဲဆရာတော်ကြီးခွင့်ပြုချက်နဲ့တောက်ရလောက်ခိုင်စားတော့တယ်ဖရာတာကကြီးဖြစ်မယ်ပေါ့နော်အလောင်းလိုက်ရပေါ့ဥကျေရဲ့ဇနီးဒုံငွေဆန်တို့ခေါ်ပြီးတော့ကျွန်တော်ဒီနေရာဒီဒေသလေးဟာဒါအောင်မြေဖြစ်နေပေါ့နော်ရန်သူကိုနိုင်တဲ့မြေဖြစ်တယ်ဒီနေရာလေးမှာငါအတိတ်နမိတ်အရာဆိုရင်ကြီးမားတဲ့ဖရာကြီးတဆူတရားလိမ့်မယ်လို့ဒါဆရာတော်ကြီးကမိန့်တာပေါ့အဲ့တော့မင်းတို့ကဖရာဒါကမှဖြစ်အောင်ကြိုးစားပါလို့မိန့်လိုက်တယ်အဘဒီကုန်းမြေနေရပေါ့ဒီကုန်းမြေနေရပေါ့အခုတီထားကိုဝယ်ထားတဲ့ကုန်းမြေနေရလေးပေါ့မှာဒါဒီအိမ်မက်မက်တာပေါ့အဲ့ဒီတော့နေစဉ်နေတိုင်းလို့ပဲဥကျင်နဲ့တော့ဝေစာတို့ကလည်းဟာဖျားတဲရမယ်ဆိုပြီးတော့သူကဖျားတဲဖို့ပဲအာယုံပြုတ်နေကြတာပေါ့အဲ့လိုလည်းပဲအာယုံပြုတ်နေတော့သူတို့ကဖျားတရားလုပ်တွေကိုလည်းနေစဉ်ထာဝရလုပ်တာပေါ့တရက်ကြတဲ့ခါပေါ့နော်ဥကျင်ရောဒုံဝေစာရောဗတိစိတ်တဲ့ညအချိန်ခါလာမှာဖားတော့ကောင်ကအော်တာတော့ဖားကတော့အော်တဲ့ဥစ္စာနားမခံတာလောက်အောင်လို့ပဲစွစွဝါအော်တာအဲ့ဒါကြောင့်မလို့သူကဒုံဝေစာဥကျင်ရဲ့တွားချိပါဦးဒီဖားဟာဒါတော့អော်နေတာအကြောင်းရှိလိမ့်မယ်ဆိုပြီးတော့ဥကျေလို့တော့ဥကျေကသူဖားကိုလိုက်မောင်းထုတ်လိုက်တာပေါ့မောင်းထုတ်ရင်လည်းဖားဟာတောင်မိုးကြီးတစ်ခုတို့ဝင်သွားတယ်အဲ့တော့သူကလည်းဒါတောင်မိုးကြီးတဲ့ဝင်သွားရင်တော့ပြီးပြီဆိုပြီးတော့သူ့တဲလေးပေါ်ပြန်တက်တယ်တဲလေးတယောက်တဲ့အချိန်ကမှပတိစိတ်ပဲလဲကြာအောင်ဖားပြန်ပြီးမြည်လာဖားော်တာအဲ့ဒါကြောင့်မလို့သူကထက်ကြည့်အောင်မလို့တွားချိတဲ့ခါကျတော့သူကတောင်မိုးတွေကအော်နေတာအဲ့တော့သူ့တပည့်ဖြစ်တဲ့စိုက်ပျိုးရေးသမားကလားလေးတွေကိုခေါ်ပြီးတော့တောင်မိုးကိုဖြိုသားဆိုတောင်မိုးကိုဖြိုကြည့်တောင်မိုးကိုဖြိုကြည့်တဲ့အချိန်ကမှဘာသာတွေ့ရလဲဆိုတော့တောင်မိုးထဲမှာဖားတွေ့ရတော့မှလေမွေဟောက်ကြီးပပြေးထောင်နေတာပါတော့အဲ့ဒါတကယ်အပြင်းပါလားအဲ့ဒါအပြင်းပါသူဥကျတဲ့တော်ခွေဆန်တို့ရဲ့တောင်ရအခင်းထဲမှာပေါ့နော်ဒီဖျားကြီးတဲမယ်မြင်နေရမှာပဲပေါ့အဲ့ဒါလေးကိုတွေ့တဲ့အခါကျတော့ဥကျေပေါက်တူးပေးတဲ့ကလာတခါလဲကြောက်လိုက်ပြီးထွက်ပြေးတာပေါ့မွေဟောက်ကြီးကိုတွေ့တာပေါ့မွေဟောက်ကသူကပေါက်လုံးလောက်ခြေသလုံးလောက်ဆိုဟိုးတော့ခြေသလုံးလောက်ဆိုရဲလူကြီးတွေခြေသလုံးဆိုလဲတော့ဟုတ်တယ်နော်အဲ့တော့မပြေးထောက်တာသူကမန်းဖြီတာဟုတ်ကဲ့ပါအဲ့တော့ကလာထွက်ပြေးသွားတဲ့ခါကျတော့ဥကျေကသူဖားအော်တာပျောက်သွားတယ်မွေကြီးကိုလာတွေ့ရတယ်ဆိုတော့ဒါထူးခြားတာပဲလို့ဆိုပြီးတော့သူက
ဒီအကြောင်းတော့ရှိရမယ်ဆိုပြီးတော့ဆက်တူဖို့လို့ပြောတော့ ဟုတ် ပထမကလာတော့မတူတော့ဒုတိယကလာကိုငွေတစ်ချက်ပေးပဲတူပေးဆိုတော့အဲ့ဒီချိန်ကတပြားနှစ်ပြားတုံးတဲ့ခက်လေ ဟုတ်ကဲ့ အဲ့တော့ကလာတူပေးပါမယ်ဆိုပြီးတော့သူက ဟုတ် ဆက်တူတဲ့အခါမှာတော့အချင်းချုပ်ပြောရလို့ရှယ်တော့ ဟုတ် ဖားလဲအဲ့တွေးတယ်မှမရှိဘူးတောင်ပုံကြီးအောက်ကတွေးတယ်မှမရှိဘူးမွေလည်းမရှိတော့ပဲနဲ့သူကခေါင်းတလာကြီးတို့ပုံစံမှာကျိုးတက်တာကြီးတွတ်တွေ့ ဩ အဲ့ကျွတ်တဲ့ဓာတ်ကြီးကိုဆွဲထုတ်လိုက်ပြီးတော့တူးယူပြီးတော့အဖုံးဖွင့်လဲဖွင့်လိုက်ကောရွှေမကြီးတောက်နေအပြည့် ဩ အဲ့တော့တရားဥကျေကတော့သူတို့ကိုဖျားတယ်ဟိုလို့အတွက်ဒါဖားလက်သားနဲ့ငွေနဲ့သားနေပြီးတော့ခေါ်ယူပြီးတော့ဒီဥစ္စာ ပေးခဲ့တယ် ပေးရတာပဲလို့သူတို့ကသတ်မှတ်လိုက်တယ်ဖျားကိုတယ်ပြအောင်တယ်မယ်ဆိုပြီးတော့သူတို့ကစေးသားပြီးတော့နောက်တော့ဒီဖျားကြီးကိုရုပ်ဘွားတော်မြတ်ကြီးကိုသူတို့စိတ်တိုင်းတာပေါ့ဆရာတော်ကြီးရဲ့ဩဝါဒနဲ့အညီတိထားဖို့ဝယ်တာအချင်းချုပ်ပြောရရင်တော့နောင်တော်ကြီးဖြစ်တဲ့ပုံစံတူပေါ့ပုံစံတူလေးဟာအေးတစ်ဆောင်နဲ့မှာယခုလက်ထိဖိုးဝယ်ထားတယ်ရှိထားပါတယ်ဘွဲအမီကတော့တိထားကိုဝယ်ပြီးတဲ့အချိန်ကာလမှာဒါအထုလာတိပတိမဟာမုနိတက်ကြလို့ဒါဘွဲပြီးဆိုတော့ကျွန်တော်တို့ဖရာကြီးဟာမုနိကိုစုပေါ့မြောက်မုနိကိုစုမြောက်ဟိုတာဝရိနာမာနဲ့တာဝရိနာမာတဆူမုနိတဆူဓမ္မကြီးမှာမုနိတဆူအေဝါမှာစသဖြင့်ပေါ့နော်ဟုတ်ပါကျွန်တော်တို့ရခိုင်မှာမုနိတဆူအဲ့လိုမျိုးပေါ့လေနော်အဲ့လိုမျိုးမုနိတွေကိုဟိုတိထားကိုယ်ွယ်မှုမှာကိုစုမြောက်မုနိဖြစ်တယ်ကျွန်တော်တို့ကအဲ့တော့ဒါကြောင့်မလို့အထုလာတိပတိမဟာမုနိကိုတက်ကြီးလို့အမည်တွင်သွားရတဲ့သဘောရတယ်ကိုစုမြောက်ရုပ်ဘွားတော်မြတ်ကြီးဖြစ်တယ်ဆိုတာနောက်ဒီပါလေးကိုရုပ်ဘွားတော်မြတ်ကြီးကိုတတိထားပြီးတော့ပူဇော်ကြည့်မယ်ဆိုရင်ရုပ်ဘွားတော်မြတ်ကြီးရဲ့လက်ရတော်ဘက်မှာလက်ရတော်ဘက်လက်ညှိုးလေးနဲ့ဟုတ်ပါလက်ခလဲလေးရဲ့ကြားထဲမှာတက်ကားစာလေးကိုညှက်ထားတယ်ဆိုတော့ဒါကျွန်တော်တို့ရှေးတုန်းကသူတော်ကောင်းတွေရဲ့ဆရာတော်ကြီးတွေရဲ့ဩဝါဒအရာဆိုရင်အထိတ်တပါရမီတော်ကိုဖြည့်ဆည်းတဲ့တံလေးပေါ့နော်ဘူမိဖတ်တရာမုဒရပုံစံလို့သတ်မှတ်တယ်ဒီရုပ်ပွားတော်မြတ်ကြီးရဲ့ဉာဏ်တော်ဟာကျွန်တော်တို့ပလင်တော်ကနေပြီးတော့ဟိုးခေါင်းဥကောင်းတော်ထိပ်သားအထိကို82ပေရှိတယ်ဒါနဝင်းရိုက်ထားတဲ့သဘောပေါ့နော်ကျွန်တော်တို့ကအထုရာတိပတိမဟာမုနိတက်ကြဆိုတဲ့ဘွဲ့မြူတွေကိုလည်းခဏစီကြည့်မယ်ဆိုလို့ရှိရင်လည်းကိုးကြတာပေါ့နော်ထို့အတူပဲဉာဏ်တော်ကြတော့လည်း82နောက်တော့ဒီကိုရကြီးဖះကြီးရဲ့ထူးခြားတဲ့ထဲမှာကျွန်တော်တို့ကဗုဒ္ဓရှင်တော်မြတ်ဖះရဲ့ကျွန်တော်တို့ကိုးဝယ်မှုတွေကိုဆောင်ရွက်တဲ့အခါမှာကျွန်တော်တို့ကဈေးဒီ5မျိုးရှိပါတယ်ကျွန်တော်တို့ဒီကိုရကြီးဖះကြီးမှာချက်တော်ကနေရေကောင်းတော်အထိကိုထပ်ပနာထားတယ်ဗျအဲ့ထပ်ပနာထားတဲ့ထဲမှာရွှေစေးဒီငွေစေးဒီနောက်ပြီးတော့ရွှေပရပိုက်ငွေပရပိုက်ဓမ္မတွေပေါ့နော်ဖះရှင်ရဲ့ဓမ္မတွေကိုထပ်ပနာထားတာဘုရားရှင်ကိုရမြတ်ကြီးတက်တော်ထဲရရှိစဉ်ကသုံးတဲ့အသုံးဆောင်လေးတွေလောက်ပဲကျွန်တော်တို့ကြံ့တော့ဗောနော်ဒီမှာတော့ဘောဓိညောင်းမင်းတော်လည်းရှိပါတယ်အားလုံးကပြည့်စုံတဲ့သဘောတော်ပါရှိပါတယ်ဟုတ်ကဲ့ပြီးတော့အဘဒီမာကလေဟိုဒီပလင်တော်ကရောအမြင့်ကအဲ့လိုပဲနဝင်းမဲ့လားပလင်တော်ကပလင်တော်ကတော့နဝင်းကိုက်တော့မဟုတ်ဘူးနော်ဒီပလင်တော်ရဲ့အပေါ်ကနေစပြီးတော့ကျွန်တော်တို့ကနဝင်းကိုက်ရိုက်တာပေါ့ခင်ဗျာတို့အားလုံးဘုံကိုးစင်ဆိုတာဘယ်ဟာပြောဘုံကိုးတင်ဆိုတာဖျားရဲ့နောက်တော့ဟွာပေါ့လက်ဝဲတဲ့ဘက်နောက်ဖက်လေးမှာပဲကြောချဲကက်ရဲ့ခလေးပါဒါကဘားကရကြောင်းတိုက်ကြီးတစ်တိုက်လုံးမှာရှိရတန်ကတော့အရှင်သူမြတ်များဟုတ်သူကဟိုတိမ်ဝင်တဲ့အချိန်ခါမှာအဲ့ဒီဘုံ60တိမ်တော်ကြီးမှာတိမ်ဝင်ရပါတယ်သူကဘုံ60ထားရတဲ့တိမ်တော်ကြီးပါကျွန်တော်တို့ဒီဖျားကြီးရဲ့နောက်ဖက်မှာကက်ရပါပြီးတော့ကျွန်တော်ကြားဘူးတာကကိုနဝင်းအဋိဌံဝင်တဲ့ကိုဌာနလာနော်ဟုတ်တယ်ခင်ဗျာကိုဌာနကြီးကိုကြီးပေါ့ကြီးကိုကြီးအဋိဌံဝင်လို့ရှိရင်ဒီကိုတက်ကြီးဖျားစမှာစတာခင်ဗျာကိုတက်ကြီးဖျားစပြီးတော့ယဟန္တာတိတ်မှာဟုတ်ကဲ့ဟုတ်ကဲ့ယဟန္တာတိတ်ကြီးကိုကြီးဒိတ်တာလည်းမှာနောင်တော်ကြီးတို့ကျွန်တော်တို့ဟိုကျေသွန်ကြီးတို့အဲ့လိုပြောပေါ့ဟိုခုနပြောသလိုပေါ့နော်ရွှေခေါင်းလောင်းတော်ကြီးတို့အဲ့လိုမျိုးပေါ့အားရကြီး6တက်ကြီးအဲ့လိုမျိုးတွေပေါ့နော်ကြီးကိုကြီးဟုတ်ကြီးကိုကြီးရဲ့မှာဒါပေမဲ့
ဆုံးအဋိဌံစဝင်ကိုတက်ကြီးဖះကနေစပြီးတော့ဝင်တာ အထိတ်တော်ဝင် လိုက်ဆိုလို့ရှိရင် အဲ့ဒီအထိတ်တော်ဝင်တဲ့ဥစ္စာကလည်းအမတမထူးဆန်းနေပါတကယ်အထိတ်တော်အောင်မြင်ကြတဲ့ပုံကိုယ်တွေလည်းအောင်မြင်တော့ပါဒါသူကသူကျွန်တော်တို့ကပုံတော်မှာဂုံတော်တင်ပြီးတော့သူကအထိတ်တော်ပြုတာအထိတ်တော်ပြည့်စုံတဲ့ပုံကိုယ်တွေဆိုရင်သူကစွတ်တဆုပဲသူကတောင်းလို့ရတယ်ဘာဖြစ်ရပါလို့ကြာဖြစ်အောင်တို့စုတွေအများကြီးမလုပ်ပဲနဲ့သူ့အထိတ်တော်ပါရမီပြည့်စုံရဲ့ဥပမာကျမ်းမာရေးကကောင်းရပါလို့ဤဆိုတဲ့ဟာမျိုးအစီဝါဥစ္စာတိုးရပါလို့ဆိုတဲ့ဟာမျိုးပေါ့နော်စွတ်တဆုတွေပဲတောင်းရင်ပြည့်စုံတယ်လို့ရှင်းလောက်ခဲ့တဲ့လူတွေကတော့ပြောကြတာပဲပေါ့နော်ကျွန်တော်တို့ကိုလည်းဒီဖျားကြီးမှာဆောက်ရှောက်တဲ့ဟာကအဖပိုးရခန္ဓာနတ်ဘလူးတွေပေါ့အဲ့ဒီဟာအပြင်ကိုမင်းလင်းမင်းကြီးကနေပြီးတော့ဆောက်ရှောက်မှုရှိပါတယ်ဒါကတော့ရှေးသူတော်ကောင်းတွေကရုပ်ကြည်စွာနဲ့ပေါ့နော်သူတို့အတန်ထားမှုလေးတွေပေါ့နောက်ပိုင်းလူတွေကလည်းဟုတ်မဟုတ်ဆိုတာလေးကိုသိကြတဲ့အခါကျတော့အဋိဌာပြုပြီးတော့လာဆောက်ရတဲ့အခါမှာသူတို့အောင်မြင်တာပေါ့လေအောင်မြင်တော့လည်းအဲ့ဒီအောင်မြင်မှုနဲ့ပဲဆက်ပြီးတော့ပဲဒီပါအဋိဌာပါရမီဖြည့်ပြီးတော့ပဲဆုတောင်းမှုတွေပါတယ်နဲ့အဲ့အခုလည်းဆောက်ရလည်းရှိပါတယ်နော်ပြီးတော့ကျွန်တော်တို့ဝင်ရင်းမှာပါဒီဖားရုပ်ကဲမွေရုပ်ကဲကအဘာခုနကပြောတဲ့တမိုင်းချောင်းပေါ်မူတည်ပြီးတော့မှဒီရုပ်တွေကိုထားတာအဲ့ဒီရုပ်တွေကတော့အဲ့စပြီးဖျားကြီးတဲစကားလာတွေကသူတို့တခါတဲ့တမိုင်းချောင်းအရာပေါ့လေဒီဖျားကြီးတဲပြအောင်ဒီဖားနတ်သားနဲ့မွေနတ်သားကနေပြီးတော့ဆောက်ရက်ပေးတယ်ဆိုတဲ့တက်တော့ဖားမွေရုပ်ကလေးကိုသူတို့ကဒီလိုမျိုးပေါ့နော်ကြီးနဲ့လှုပ်ထားတယ်ကြီးနဲ့လှုပ်ထားတဲ့ဟာအဲ့ဒီရုပ်တွေထဲမှာမွေဟာရုပ်ပွားတော်မြတ်ကြီးရဲ့လက်ရဘက်မှာပဲထားရတယ်ဖားဟာရုပ်ပွားတော်မြတ်ကြီးရဲ့လက်ဝဲဘက်မှာထားရတယ်သူတို့ပြောင်းထားလို့ရှိရင်လည်းအိမ်မက်တွေပါတယ်ဒီလိုမထားဘူးပါဒါဆိုပြီးတော့ရှေးခေါ်ပကတွေကိုဒါအိမ်မက်ရပဲပေးထားတာရှိတယ်ကျွန်တော်ရုပ်ပွားတော်မြတ်ကြီးမှာကြည့်မယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ရွှေတေကန်းတော်မြတ်ကလုံးတော်ပြည့်ကျွန်တော်တို့ဒါတစ်နှစ်ပဲရှိသေးတယ်ကျွန်တော်တို့ဒါရွှေတေကန်းတော်မြတ်အမိုးတော်တွေဆိုလို့ရှိရင်ကျွန်တော်တို့အစ်စ်အစ်စ်ပြန်အဲ့ဒါအစ်စ်ပြန်လဲတစ်နှစ်ပဲရှိတယ်တစ်နှစ်သာသာလေးပေါ့နော်အခုဆိုတစ်နှစ်သာသာလေးပေါ့ထို့တူပဲကိုယ့်ရဲ့ဖျားကြီးရဲ့ရှေ့ဘက်မှာကျွန်တော်တို့ကအရက်ဒေသဆိုတော့မြောက်ဖက်အရက်ပေါ့နော်ဘာရလမ်းဘက်ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့မှာတိုးချက်ရင်းမြေဆိုပြီးတော့ဒီဘက်ဟိုအနားလေးမှာအဝယ်ဝအတက်ပါဘဲညာမှာပေါ့နော်ကျွန်တော်တို့ကအချိန်တော့ဆိုလို့ရှိရင်အဲ့ဒီဥဒရိုင်းတော်ကြီးမရှိဘူးပေါ့နော်တိုးချက်ရင်းပဲကျွန်တော်တို့ကအခုကတော့လူပိသက်တွေလာရောက်ပြီးညနေဘက်တွေပါတယ်မှာဆိုရင်နားလို့ခိုးလို့ခလေးတွေတော့ခဲ့တယ်ဆိုရင်ဒီခန္ဓာကုတိတဲ့ထဲမှာဆော့တာတွေကစားတာတွေမလုပ်ဘဲနဲ့အဲ့မှာလွတ်လပ်လပ်ပေါ့ခုနကကြီးဖျားကြီးပါဘာတွေဆော်ရွက်နိုင်လဲဆိုကျွန်တော်ပန်းအလှပေါ့ဒါကကျွန်တော်တို့အပတ်ဆယ်လို့တို့သွားတယ်မူလအလှရှေကဥကြော်မဲတော်ဆုစုရတဲ့တတိခေလာပြေဝင်းတော့စပြီးတော့လှူတာဟိုတော့သူတို့တူးတဲ့ရပဲကုသိုလ်ပြုပြီးလှူတာပေါ့လေအဲ့ဒီကနေမှနောက်ပိုင်းကျတော့အလှရှင်တွေကပါဝင်ပြီးလှူပြရစီဆိုတော့သူတို့တွေကတစ်လမှာ2ကြိမ်ပူဇော်ရတာပေါ့တော်လေးဟွာဖြစ်တယ်နော်ကြည့်ရတာတကယ်စိတ်ချမ်းသာတယ်တော်တက်ရဲနဲ့တေချာကိုလှုပ်ထားတာဟုတ်တယ်ခင်ဗျကျွန်တော်တို့ဒီပန်းလာပူဇော်မှုကိုကျွန်တော်တို့ရှိရဝယ်တန်းပဲပေါ့နော်ဒီပန်းဒီပညာတွေနဲ့ပတ်သက်ပြီးတော့စီးပူးလေးလာပြီးတော့ဒီဥစ္စာကုသိုလ်ဖြစ်ပေါ့ဆောင်ရွက်နေတာမျိုးသမီးဝန်ထမ်းတွေကဒါညာလုံးပေါက်တွေညာလုံးပေါက်တွေသူတို့ပူဇော်ရတယ်ဖျားကြီးရဲ့ရှစ်တက်မှာကြားလို့ရှယ်လေအထူးပေါ့နော်စိုက်ပုတ်ကြီးတွေတင်ပြီးတော့ပန်းလာပရိသာဖြစ်တယ်ကျွန်တော်တို့ပူဇော်တယ်ပေါ့ကျွန်တော်တို့ဖျားကြီးမှာတက်တာကာလာလုံးဆိုလို့ရှိရင်အလူတွေပေါ့အလူရှယ်လူမတွေရဲ့အလူတော်တွေပေါ့ကျွန်တော်တို့ကအလူရှယ်လူမတွေကဝေသားဒါနာကုသိုလ်ကျွန်တော်တို့ကဝေယဝိဆလောကဒါနာကုသိုလ်ကျွန်တော်တို့ဆောင်ရွက်တယ်အခုအဘပြောပြတာတော်တော်များတော့ပြည့်စုံနေပြီဆိုတော့အဘဒီဘုရားထဲမှာကောဘုရားဘူးတွေလာရင်ဒီဘုရားကြီးဖူးပြီးွားရင်ရောနောက်တခြားဘယ်နေရာလေးတွေရှိသေးလဲဗျသွားလို့ရတဲ့နေရာနောက်တစ်ချက်ကကျွန်တော်ပြောချင်တာခန္ဓာကုတိတိုက်တော်အတွင်းမှာပဲကျွန်တော်တို့ရဟန်းတော်ကြီးတွေပေါ့နော်ရှင်ဘာကူလပေါ့နော်အနာရောဂါကိရှင်တဲ့ရှင်ဘာကူလမထေရမြတ်ကြီးရဲ့ရဟန္တာရှင်သူမြတ်ကြီးအတွက်ကျောင်းတော်နဲ့အတူတကွာကျွန်တော်တို့ရှင်အာနန္ဒာရှင်သာရိပုတ္တရာရှင်မောက္ကလကိုလိုမြတ်ကြီးတွေစသဖြင့်ပေါ့နော်ဒီရဟန္တာရှင်သူမြတ်ကြီးတွေကိုလည်းခန္ဓာကုတိတိုက်တော်အတွင်းမှာပဲကျွန်တော်တို့ကပူဇော်လို့ရတယ်ပေါ့နော်တတ္ထဒါနဟာဘုရားရှင်ကိုလိုမြတ်ကြီးထူးခြားတဲ့ဒါကျွန်တော်တို့ဘုရားဖြစ်စေတွေမှာဒီတတ္ထဒါနလည်းပါတာပဲလေထို့တူပဲပစ္စဝဂီ9ဦးကိုတရားဦးဟောပုံကလည်းကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေအတွက်ပေါ့နော်နိဗ္ဗာန်ရောက်ကြောင်းဒါတရားပဲလေကျွန်တော်တို့
ရုပ်ဝါတော်မြတ်ကြီးရဲ့ခန္ဓာကိုယ်တိုက်အတွင်းမှာပဲထားတယ်တော့ကျွန်တော်တို့ကဟိုလေးလုံးမယ်ဆိုတဲ့နေရာလေးမှာရုပ်ဝါတော်မြတ်ပွင့်တော်မူပြီးတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးလေးစုတော်ကိုရည်ရွယ်ပြီးတော့လေးလုံးမယ်မှာရုပ်ဝါတော်မြတ်ကြီးတွေသတင်းသုံးတဲ့ဒါကျွန်တော်တို့ပရဝဏ်ထဲမှာရှိတယ်ဟုတ်ကဲ့ပါထို့တူပဲစေတာရိပုတ္တရာကိုရမြတ်ကြီးတွေနဲ့အတူတကွာယဟနာကြီးတွေများခန္ဓာကုတ္တတိုက်တဲ့ရှိတယ်လို့ဟုတ်ကဲ့စေတေဝလိကိုရမြတ်ကြီးရဲ့ရေတခွန်တော်နော်ရှေးဥပဂုတ်တမထေမြတ်ကရေခံတော်ပေါ့နော်ဒါတွေကလည်းပရဝဏ်အတွင်းမှာပဲကျွန်တော်တို့ကဖျားဖို့တွေပေါ့နော်ပူဇော်ဘွယ်ရာပေါ့ချင်းညိုဘွယ်ရာဖြစ်တယ်ကျွန်တော်တို့တိဆောက်ထားတယ်ခန္ဓာကုတ္တတိုက်နဲ့ကဲ့ရဲ့ဆက်ရမှာဘာရှိလဲဆိုလို့ရှိရင်စနေတောင်းဆိုတာရှေးတုန်းကရုပ်ပွားတော်မြတ်ကြီးခန္ဓာကိုယ်တိုက်တော်ကြီးနဲ့အထူတကွာပေါ့နော်ဟုတ်ပါကျွန်တော်တို့ဒါအထူတကွာတိဆောက်ထားတာပေါ့စတည်တာဒီဘက်မှာလားဗျဟုတ်တယ်ခင်ဗျဒီဘက်မှာနော်ဟုတ်တိဆောက်ထားတဲ့ခန္ဓာကိုယ်တိုက်တော်ကြီးကိုဒီတန်ဟေကလန်နေနဲ့အပြည့်စုံတိဆောက်ထားမှုကဧကလန်နေဒါတိုက်ဩဧကလန်မှာပုံစံချိုးပြီးတော့တထေးကြီးဥကျော်လို့ခေါ်တာပေါ့ဟုတ်ကျွန်တော်တို့ဥကျေတော်ငွေဆိုင်တို့ရဲ့တူဒီတော်သားဥကျော်နဲ့ဟိုသူ့စနီဒေါ်လာကြီးတို့ကနေပေါ့နော်ဒါဒီဟာကြီးကိုမိဘအမှုဆက်လက်ပြီးတော့ထိမ့်သိမ့်တဲ့အနေနဲ့ဒါတိဆောက်တာဒါကအဘပြောတဲ့စနေတစောင်းเนาะဒါစနေတစောင်းဒါရှေးဟောက်တစောင်းပေါ့เนาะဒီတစောင်းတော့ဟာဒီချုပ်ဘွားတော်မြတ်ကြီးတည်ထားပြီးတဲ့အချိန်မှာချုပ်ဘွားတော်မြတ်ကြီးရဲ့သတင်းသုံးတော်မူဟာခန္ဓာကိုယ်တိုက်တော်ခြင်းနဲ့အတူတကွပေါ့ခုတဲ့တက္ကရာအဖြစ်ဆိုရင်မတိမ်မရင်းလေးလောက်ပါပဲဒါ100ကျော်ပြီ100ကျော်ပြီဒါဥလာကျော်တို့တိဆောက်ထားတဲ့ဒါတစောင်းတော်လို့လှူထားတဲ့တစောင်းတော်လို့ပြောလိုက်ရတာပေါ့နော်စနေတစောင်းဟာဝိပဿနာကမ္မထံကိုစီးဖြတ်တဲ့ပုံကိုယ်တွေအတွက်အတန်ပေါ့နော်တိတ်ဆိတ်နေတဲ့လေယာဖြစ်တဲ့တတ်မှတ်ထားတယ်တရားထိုင်တဲ့ပုံကိုယ်တွေကျွန်တော်တို့ဖះမှာဖះဖူးတဲ့နေရာနောက်တစ်ခါတပဆက်ကြာတို့မဟာပဋ္ဌာန်းတော်မြတ်ကြီးကိုပူဇော်တဲ့နေရာတွေကိုပဋ္ဌာန်းပူဇော်တဲ့နေရာတတ်ဝိပဿနာအလုပ်လုပ်တဲ့ပုံကိုယ်တွေကြတော့ဝိပဿနာလုပ်ရအတွက်ဆိုသူတစောင်းတော်လေးတွေနေရာလေးတွေသူ့ဘာသူတတ်မှတ်ထားနေရာတတ်မှတ်ပေးနေရာတတ်မှတ်ပဋ္ဌာန်းကအပကျွန်တော်ခုနဝင်လာတော့တွေ့တယ်ဟိုပါပေါ့ဒီဖះစင်းတော်ရဲ့ဒီမျက်နှာမျက်နှာတော်တဲ့ဝင်ညာဘက်ခြမ်းနေညာဘက်အခြားပေါ့ရုပ်ဝါတော်မြတ်ကြီးအနေနဲ့ဆိုတော့ဘယ်ဘက်လက်ဝဲဘက်ပေါ့နော်ကျွန်တော်တို့တက်လာတယ်ဆိုတော့လက်ရပဲပေါ့ဟာအဲ့ပါလေသူကပဋ္ဌာန်းရွတ်ပွားပြီးတော့ပူဇော်တဲ့နေရာပေါ့ဟုတ်အဲ့ဒါလည်းအတူတကွာပဲကျွန်တော်တို့ရုပ်ဝါတော်မြတ်ကြီးရဲ့လက်ရပဲကြားတဲ့အခါကျတော့ဟုတ်ဥလာကျော်တစောင်းဆိုတာလေးရှိတယ်အဲ့ဒီဥလာကျော်တစောင်းမှာကြားတော့ဥလာကျော်ကပါရစေတီတဆူကိုတိထားပြီးတော့ဒါအများပြည်သူတွေကုသိုလ်တရားပွားများနိုင်ရဆိုပြီးတော့သူပူဇော်ထားတယ်ပါရချီယာဟုတ်တယ်ခြေတော်ရပေါ့နော်စေတီပေါ့နော်ခြေတော်စေတီဟုတ်အဲ့ဒါမျိုးလေးဆောင်ရွက်ပေးထားတယ်ပေါ့ဟုတ်ကဲ့ဘာဒီဖျားဒီစင်တုတော်လေးတွေကကြတော့ဒါတက်ပူဇော်ထားတာပေါ့ဒီရုပ်ပွားတော်မြတ်လေးတွေဟာဟုတ်ကျွန်တော်တို့2008ခုနှစ်နာခေမုံတိုင်းပေါ့နော်ကျွန်တော်ရာကုန်မြို့ပေါ်မှာနာခေမုံတိုင်းကြားတယ်ရှင်ပါရုပ်ပွားတော်မြတ်ကြီးရဲ့ပရဝဏ်အတွင်းမှာပေါ့နော်ပရဝဏ်အတွင်းမှာရှိနေတဲ့ယောက်ျားတစ်ဖက်စာလောက်ရှိတဲ့ဟာအဖေတွေကနေပြီးတော့ယောက်ျားနှစ်ဖက်စာလောက်ရှိတဲ့မကြီးပင်ကြီးတွေအစအကုန်လဲပြိုသွားတာအဲ့ဒီတစ်ပင်ကြီးတွေရဲ့အသားကိုပေါ့ကျွန်တော်တို့အမှတ်တရနေတဲ့ရုပ်ဘွားတော်မြတ်တွေကိုထုပြီးတော့ဒါကျွန်တော်တို့မြက်ပါရွှေပေါ့ရွှေစစ်ချပြီးပူဇော်ထားတာပေါ့ဒါတော့အမှတ်တရနေတဲ့2008ခုနှစ်မှာတိုက်တဲ့အဲဆိုနာခေမုံတိုင်းကနေပြီးတော့ချောင်းမလို့တစ်ပင်ကြီးတွေပြိုလဲသွားတဲ့တစ်ပင်တွေရဲ့အသားတွေကိုယူပြီးပူဇော်ထားတာဖြစ်ပါတယ်နော်အဘဒီဖျားကြီးနဲ့ပတ်သက်ပြီးတော့ဖျားဘူးတွေရောအဘဘာများပြောချင်သေးတယ်မင်းကျွန်တော်တော့အပတ်တကယ်ရှင်ထဲမှာရှိနေတဲ့စင်တာလေးတစ်ခုဟာလာရောက်ပြီးတော့ကြီးပြိုသရာပွားကြရင်းနဲ့နိဗ္ဗာန်ကိုတက်လာနိုင်တဲ့တရားအထုတ်ရတဲ့ဟာမှာလေလာရောက်ပြီးတော့တရားအထုတ်တော်မူကြပါလို့ဟုတ်ကဲ့ဒါအထူးပဲမေတ္တာရက်ခံစကားပါချင်ပါတယ်ဟုတ်ကဲ့ပါဒါကတော့ကိုတက်ကြီးဖရာရဲ့အရှိမရှိတယ်ဒါဒိဋ္ဌံပြူကြောက်တုံးလို့လည်းသူတို့ဒီမှာပြောကြတယ်ဒီဆူတောင်းမယ်ဆိုလို့ရှိရင်ဒီကြောက်တုံးပေါ်မှာရေလေးဒီလိုလောင်းပြီးတော့ဆူတောင်းလို့ရတယ်ဆိုပြီးတော့ဒီဖရာလူတွေပြောပြကြရတယ်နောက်ပြီးတော့ဒီကြောက်တုံးရဲ့ထူးခြားချက်နောက်တစ်ခုကဒီရေကဘယ်တော့မှမခံပါဘူးသူကသူအလိုလိုပြန်ပြည့်လာတယ်ပေါ့တချို့တွေကဒီရေကိုဒီဟိုပါပေါ့အနေကင်းဖို့အတွက်ကိုသူယူသွားကြတဲ့အချိန်မှာရေခက်သွားကြလို့ရှိရင်ရေကယော့သွားပြီမဲ့သူ
ပြန်ပြန်ပြီးပြေလာတယ်ဆိုပြီးတော့ဒီဖျားထဲမှာရှိတဲ့လူတွေကပြောပြကြပါတယ်ဒါလည်းဒီဖျားရဲ့ထူးဆန်းတဲ့ကြောက်တုံးဆိုပြီးတော့ဒီဖျားရဲ့ဒီထုတ်ထားတဲ့စာအုပ်ထဲမှာလည်းဒီကြောက်တုံးအကြောင်းကိုရေးထားတာလည်းပါပါတယ်ဒါကတော့ကိုရက်ကြီးဖျားရဲ့ဒီကျွန်တော်တို့စင်းနုတော်ကြီးရဲ့ညာဘက်မှာပေါ့နော်ညာဘက်မှာရှိတဲ့ဒါ9000ပြည့်နဝင်းစီတီတော့ပဲဖြစ်ပါတယ်ဒီမှာဂျိုတိုင်လေးတွေလည်းရှိမယ်နောက်ပြီးတော့ဒီကျွန်တော်တို့ဂျိုတိုင်ရုပ်ထုလေးတွေနဲ့စင်းနုတော်လေးတွေကိုဒီမှာပူဇော်ထားတယ်ဒီမှာလာပြီးတော့ကိုဂျိုတိုင်နေနဲ့အလိုက်ဒီရရချီတာတွေလည်းလုပ်လို့ရပါတယ်ဒါကတော့ဒီဖျားစင်းနုတော်ကြီးရဲ့နောက်မှာရှိတဲ့ထေရာဝတ္ထုတော်ထဲမှာပါတာမပ္ပတာရဲ့ဇတ်ထုတ်ဟာကိုဒီမှာပုံဖော်ထားတာပဲဖြစ်ပါတယ်ဒါကတော့ဒါထေရာအပါဒံဝတ္ထုတော်တွေကဒီဇတ်ထုတ်တွေကိုဒီမှာဒီရုပ်ထုတွေနဲ့ဒီမှာပြထားတဲ့ဘုံရင်ပြကန်းတွေရှိပါတယ်ဒါကတော့သူနာသူသေးယဟန်ဆိုတဲ့ဟာရယ်ဒီဘက်ဒီမှာလည်းဒီရုပ်ထုတွေနဲ့ဒီမှာပြထားတာတွေရှိပါတယ်ဒါကတော့ဒီမှာဆိုလို့ရှိရင်လည်းဒါဖျားစင်းထုတော်ကြီးရဲ့အနောက်တက်မှာရှိတယ်ဒီမှာဘုံရင်ပြကန်းပုံစံမျိုးဖျားရဲ့ဒီဖြစ်စဉ်တွေကိုဒီမှာပြထားတဲ့တတ္တဌာနရဲ့နေရာလည်းရှိပါတယ်ဒါကတော့ကိုးတက်ကြီးဖျားရဲ့နောက်မှာရှိတဲ့ဒီဓမ္မယုံလေးပဲဖြစ်ပါတယ်ဒီဓမ္မယုံကတော့ကျွန်တော်တို့ရှေးဟောင်းဓမ္မယုံပဲဖြစ်ပါတယ်ဒါအေးတစ်စောင်းလို့ခေါ်တဲ့တစ်စောင်းလေးပဲဖြစ်ပါတယ်ဒါကလည်းဒီထဲမှာရှိတဲ့စင်းနုတော်တွေဖျားတွေကလည်းဒါရှေးဟောင်းဖျားတွေပဲဖြစ်ပါတယ်ဒါကတော့ကိုးတက်ကြီးဖျားရဲ့ဒီပရဝွန်ထဲမှာပဲရှိတဲ့ဒါရွှေသားလျောင်းဖျားပဲဖြစ်ပါတယ်ဒီရွှေသားလျောင်းဖျားကလည်းဒီကိုးတက်ကြီးဖျားကိုစတဲ့ကနီးမှာပုံစံတူတွေလှုပ်တဲ့အချိန်မှာဒါပုံစံတူတည်တဲ့ဖျားပဲဖြစ်ပါတယ်ဒီဘက်မှာလည်းဒါပုံစံတူတည်ထားတဲ့ဒီဖျားစင်းနုတော်ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နောက်တစ်နေရာဆက်သွားကြည့်အောင်ဒါကတော့ကိုးရက်ကြီးဖျားဝင်းထဲမှာရှိတဲ့ဒါဖျားငါးစုတစ်စောင်းပဲဖြစ်ပါတယ်ကျွန်တော်တို့အထက်ထဲကိုသွားကြည့်အောင်နော်ဒါကတော့ဒီကိုးရက်ကြီးဖျားဝင်းထဲမှာရှိတဲ့ဒါရှေးဟောင်းဖျားတွေဒီကျွန်တော်တို့စပြီးတည်တဲ့အချိန်တွေကတည်ထားခဲ့တဲ့ဒီရှေးဟောင်းဖျားတွေရှိတဲ့ဒီဂန္ဓာဂုရီတိုက်ပဲဖြစ်ပါတယ်ဒါကိုဖျားငါးစုတစ်စောင်းလို့လည်းခေါ်ပါတယ်ဒီဖျားရဲ့လက်ရာတွေကရှေးဟောင်းလက်ရာတွေပဲဖြစ်ပါတယ်ဖျားငါးစုတစ်စောင်းကဒီမှာဆိုရင်2စု3စု4စု5စုပြီးတော့ဒီအနောက်မှာကဖျားတစ်စုရှိတယ်အဲ့ဒါကအရန်ကိုဟိုဟာလေထူးဆန်းတယ်ဖျားရဲ့စင်းထူးတော်ရဲ့ပုံစံကမကိုက်တော်တွေနဲ့ဒီဖျားရဲ့ဒီအဝတ်တစားတွေကကျွန်တော်တို့ဒီဘယင်တွေရဲ့ဝတ်တဲ့အစင်တစားပုံစံမျိုးပြီးဖျားရဲ့တခြားဒီကျွန်တော်တို့တွေ့ဘူးနေကြဖျားစင်းထူးတော်တွေရဲ့ဝတ်တဲ့တစားပလာတွေမဟုတ်ဘူးမကိုက်တော်တွေပါမယ်မကိုက်တော်တွေကလည်းအရင်တော့ကလည်းမကိုက်တော်နဲ့ဖျားတွေရှိတယ်ဒါပေမဲ့ဒီဖျားရဲ့ဟိုဒီကျွန်တော်တို့သင်္ကန်းတော်လို့ပြောရမလားဗောနော်ကိုယ်ထဲမှာဟိုဖြစ်ထားတာတကယ်ဘယင်မင်းဝတ်တစားပုံစံမျိုးစင်းထူးတော်ဖြစ်ပါတယ်ဒါတကယ်ရှေးဟောင်းစင်းထူးတော်တွေပဲဖြစ်ပါတယ်ဒီမှာလာရောက်ကူးမြော်လို့လည်းရပါတယ်ဒါကတော့ကိုရက်ကြီးဖျားဝင်းထဲမှာရှိတဲ့2ချက်8စုတစ်စောင်းပဲဖြစ်ပါတယ်ဒီ2ချက်8စုတစ်စောင်းကလည်းတကယ်ထူးခြားတဲ့2ချက်8စုတစ်စောင်းပဲဖြစ်ပါတယ်ဒီထဲမှာရှိတဲ့2ချက်8စုတွေကရှေးဟောင်းလက်ရာတွေပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့အထဲထဲကိုတော့ဖူးကြည့်အောင်နော်အခုဒီကျွန်တော်ရောက်နေတဲ့ဒီတစ်စောင်းကတော့ကိုရက်ကြီးဖျားဝင်းထဲမှာပရုံထဲမှာပဲရှိတယ်2ချက်8စုတစ်စောင်းပဲဖြစ်ပါတယ်ဒီဖျားစင်းထူတော်တွေရဲ့လက်ရာတွေကအကုန်လုံးရှေးဟောင်းလက်ရာတွေပဲဖြစ်ပါတယ်ဒီဖျားစင်းထူတော်ဒီလက်ရာမျိုးတွေကအခုနောက်ပိုင်းမှာမတွေ့ရတော့တဲ့ဒီလက်ရာတွေပေါ့နော်ဒါရှေးဟောင်းလက်ရာတွေပဲဖြစ်ပါတယ်ပြီးတော့ဒီစင်းထူတော်တွေအကုန်လုံးကတစ်ကိုစင်းထူတော်လုပ်ထားတာဖြစ်ပါတယ်ကြောက်စင်းထူတွေမဟုတ်ဘူးဒါတစ်သားစင်းထူတော်တွေပဲဖြစ်ပါတယ်ဒီဘက်မှာဆိုလို့ရှိရင်လည်းဒါရှေးဟောင်းဖျားတွေပေါ့နော်ဒါဒီဟာလည်းရှေးဟောင်းဖျားတွေရဲ့ဒီတစ်စောင်းပဲဖြစ်ပါတယ်ဒီတစ်စောင်းကလည်းအရင်တုန်းကရှေးဟောင်းတစ်စောင်းကြီးပဲဖြစ်ပါတယ်ဒါကတော့ကိုးတက်ကြီးဖျားဝင်းထဲမှာရှိတဲ့ဝေဇင်နာတစ်စောင်းပဲဖြစ်ပါတယ်အဲ့တော့ဒီတစ်စောင်းထဲမှာရှိတဲ့ဖျားကိုတော့ဖူးအောင်နော်ဒါကတော့ဝေဇင်နာတစ်စောင်းပဲဖြစ်ပါတယ်ဒီဝေဇင်နာတစ်စောင်းထဲမှာကဒီမှာရှေးဟောင်းဖျားတွေလည်းဒီမှာဟိုပူဇော်ခံထားတာပဲဖြစ်ပါတယ်ဒီမှာရှေးဟောင်းဖျားရှိတယ်ပြီးတော့ဒီဝေဇင်နာတစ်စောင်းထဲမှာကဒီဘက်ကဒီဖျားစင်းထူတော်ရဲ့ပုံကတော့ကျွန်တော်တို့ဒီကိုးတက်ကြီးဖျားကိုဟိုတည်မဲ့အချိန်မှာဒါပုံစံတူဒါထုလုပ်ပြီးတော့မှဒါပုံစံနမူနာကိုပြခဲ့တဲ့ဒီစင်းထူတော်ပဲဖြစ်ပါတယ်ပြီးတော့ဒီဝေဇင်နာတစ်စောင်းထဲမှာဒီဘက်မှာဗဒမြားမျက်ရှင်ဖျားလဲဒီမှာလာရောက်ဖူးမြော်လို့လည်းရပါတယ်ဒီမှာဗဒမြားမျက်ရှင်ဖျားလဲဒီမှာရှိပါတယ်
ပြီးတော့ကျွန်တော်တို့ဒီကိုတက်ကြီးဖျားဝင်းထဲမှာကကျွန်တော်တို့ဒီဝေဇန်နာတစောင်းနဲ့ဒီကျွန်တော်တို့မျက်စောင်းထိုးလောက်မှာဆိုလို့ရှိရင်ဘေဒင်ဟောကန်တွေလည်းရှိတယ်ဒီမှာလည်းဘေဒင်တွေတွက်လို့ရတယ်ပြီးဒီဘက်အချမ်းမှာဆိုလို့ရှိရင်နိဗ္ဗာန်ကုံဆိုင်တွေလည်းရှိပါတယ်ဖျားကြီးနဲ့ဆိုလို့ရှိရင်ဖျားကြီးရဲ့အရှိတ်ဘက်မှုအချမ်းလောက်ဖြစ်လိမ့်မယ်ပြီးတော့ကျွန်တော်တို့ဒီဖျားကြီးရဲ့အရှိတ်ဘက်မှုမှာကျွန်တော်တို့လင်းလုံးပင်လည်းဒီမှာရှိပါတယ်ဒါကတော့လင်းလုံးပင်ပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီလင်းလုံးပင်ရဲ့ကျွန်တော်တို့ဒီဘက်အရှိလောက်မှာဆိုလို့ရှိရင်ဘိုးတော်တရားတစောင်းဆိုပြီးတော့ဒီမှာဒီတစောင်းလေးတစ်ခုရှိတယ်ဒီတစောင်းထဲမှာဆိုလို့ရှိရင်ဝိဇ္ဇာတွေထွက်ရပေါက်တွေကိုဒီမှာတစုတစည်းတဲ့လာပြီးတော့ဒီမှာအဋိဌံပြုဆုတောင်းလို့လည်းရပါတယ်ဒါကတော့ဘိုးတော်တရားတစောင်းပဲဖြစ်ပါတယ်ကျွန်တော်တို့ဒီဘိုးတရားတစောင်းရဲ့အရှိတဲ့ထဲမှာဆိုလို့ရှိရင်ရှင်ဥပဂုတ်တရေကန်တော်လည်းရှိပါတယ်ဒီမှာရှင်ဥပဂုတ်တကိုဒီမှာလာရောက်အဋိဌံပြုဆုတောင်းလို့လည်းရတယ်ကံလေးကလည်းတော်တော်တေချာလေးလုပ်ပေးထားတယ်ဒီမှာတော်တော်လေးပြင်းပြင်းစင်စင်နဲ့ကြာပန်းနေတောင်ရှိတယ်ဒီမှာလုပ်ပေးထားပြီးတော့ကျွန်တော်တို့ဒီဘက်မှာကကျွန်တော်တို့ဒီချင်းဝါဂုတ်တရဲ့ရေကန်ရဲ့ဒီဘက်အရှိဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီပန်းချံပုံစံမျိုးလေးလုပ်ပေးထားတယ်လမ်းလေးကလည်းလုံးဝ landscaping ပုံစံမျိုးလေးပဲရင်ပြင်ဟိုပေါ့ဖျားရဲ့မြောက်ဘက်ကိုလှည့်ထားတဲ့မျက်နှာတော်ရဲ့ရှေ့ရင်ပြင်ပုံစံမျိုးပေါ့နော်မျက်နှာဘက်အချမ်းမှာဆိုလို့ရှိရင်ကျွန်တော်ခုနကပြောခဲ့သလိုပဲဒါကကျွန်တော်တို့လက်ပေးရန်ကဖျားတို့ဟိုဘက်မှာကရှင်သီဝရိဟိုကျွန်တော်တို့ရေတကွန်တို့ကိုဒီမှာပြပေးထားတာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကိုရက်ကြီးဖျားရဲ့စင်တုတော်ကြီးရဲ့အနောက်ဘက်မှာရှိတဲ့ဘော်ဒီညောင်ပင်ပဲဖြစ်ပါတယ်ဒီဘော်ဒီညောင်ပင်မှာတော့ကစုံလားပြင်းနေလို့ပါလို့ဆိုဒီမှာကစုံညောင်ရင်သုံးပွဲတွေပါဒီမှာလောက်ကြတယ်ဘော်ဒီညောင်ပင်ကဒီမှာတပင်ရှိတယ်ကျွန်တော်တို့ဟိုမြောက်ဘက်မုံနာမှာတပင်ရှိပါတယ်ပြီးတော့ဒီဘော်ဒီညောင်ပင်ရဲ့ဒီအနောက်ဘက်တဲ့မှာကအေးတစောင်းရှိပါတယ်ဒါကလည်းရှေးဟောင်းတစောင်းပဲဖြစ်ပါတယ်ကျွန်တော်တို့ဒီမုတ်ဦးကတော့ဒါအရှိတ်ဘက်မုတ်ဦးပဲဖြစ်ပါတယ်ဒီအရှိတ်ဘက်မုတ်ဦးကတော့ကျွန်တော်တို့ဗဟိုလန်းကနေဝင်လာလို့ရှိရင်ဒီမုတ်ဦးကနေဝင်ပြီးတော့ကျွန်တော်တို့ဒီမှာကားပါကင်လည်းထိုးလို့ရတယ်ပြီးရင်ဒီကကားဝင်မယ်ဆိုရင်ဒီအရှိတ်ဘက်မုတ်ဦးကပိုပြီးအဆင်ပြေတဲ့မုတ်ဦးပဲဖြစ်ပါတယ်ဒီကျွန်တော်တို့ကိုရက်ကြီးဖျားဝင်းထဲမှာနောက်ထပ်ထူးခြားတဲ့နေရာတစ်ခုကတော့ဒီဘုံကိုးစင်တစောင်းလို့ခေါ်တဲ့ဒီတစောင်းလည်းရှိပါတယ်ဒီတစောင်းကလည်းဒါရှေးဟောင်းတစောင်းပဲဖြစ်ပါတယ်ဒါကိုရက်ကြီးဖျားဝင်းထဲမှာရှိတဲ့ဘုံကိုးစင်တစောင်းပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကိုရက်ကြီးဖျားဝင်းထဲမှာရှိတဲ့ပထန်းရင်ပြင်လို့ခေါ်တဲ့ဒီနေရာလေးပဲဖြစ်ပါတယ်ဒီနေရာလေးမှာကတော့ပထန်းရွတ်တဲ့လူတွေအတွက်ကိုဒီမှာတီးသက်နေရာလေးဖြစ်စီစဉ်ပေးထားတဲ့ဟာပဲဖြစ်ပါတယ်ဒီမှာ AACC ပထန်းပူဇော်လို့လည်းရပါတယ်ဖျားကြီးရဲ့အရှိတဲ့နေရာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့တဏိတုခဓမ္မယုံတော်ကြီးပဲဖြစ်ပါတယ်ဒီဓမ္မယုံတော်ကြီးရဲ့အပေါ်ရက်မှာရှေးဟောင်းရုံးဖျားလည်းရှိပါတယ်အဲ့တော့ကျွန်တော်တို့ရုံးဖျားတော့ဖူးအောင်အဲ့ရုံးဖျားရှေးဟောင်းရုံးဖျားကြီးအောက်ထပ်မှာလည်းတခြားရှေးဟောင်းဖျားကြီးလည်းရှိပါတယ်အဲ့တော့ကျွန်တော်တို့ဖျားတော့ဖူးအောင်เนาะကျွန်တော်တို့ဒီရုံးဖျားဘက်ကိုသွားတဲ့လမ်းမှာဆိုဒီမှာလိတ်ကန်လေးလုပ်ပေးထားတယ်လိတ်အရှင်လေးတွေဒီမှာကျွန်တော်ဒါကိုပထမအယုတ်တွေထင်လို့ကျွန်တော်ကြည့်လိုက်တော့လိတ်ကအရှင်တွေလိတ်တွေရောဒီမှာဟို lucky fish တွေရွှေငါးတွေရောဒီထဲမှာမွေးထားတယ်အဲ့တော့ကျွန်တော်တို့အပေါ်မှာရှိတဲ့ဖျားတွေတော့ဖူးအောင်နော်ဒါကတော့ဒီရုံးဖျားကြီးရဲ့ဒါအပေါ်တက်ပေါ့နော်ရုံးဖျားကြီးအောက်ထပ်မှာရှိတဲ့ရှေးဟောင်းဖျားတွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အပေါ်တက်ကိုထပ်ပြီးတော့တက်ပြီးတော့ရုံးဖျားတော့ဖူးအောင်နော်ဒါကတော့မဟာတန်တိဒုက္ခဓမ္မယုံရဲ့အပေါ်တက်မှာရှိတယ်ကျွန်တော်တို့အင်းဝါခစ်ကရှေးဟောင်းရုံးဖျားပဲဖြစ်ပါတယ်ဒါအခုဒီမှာဖူးတွေ့နေရတဲ့ဒီဖျားရဲ့ဒီလက်ရာတွေဒီမှာဒီရဲ့ဒီကျွန်တော်တို့မကိုက်တော်တို့ဘာလို့ရဲ့တကယ်ထုထားတဲ့လက်ရာတွေကရှေးဟောင်းလက်ရာတွေဖြစ်ပါတယ်ဒါအင်းဝါခစ်ကရုံးဖျားပဲဖြစ်ပါတယ်ကျွန်တော်တို့ဒီဖျားရဲ့အရှိမရှိတယ်ဒီမွေရုပ်ကဲဒီဖားရုပ်ကဲကဒီဖျားတဲဖို့အတွက်ကိုအတိတ်နမိတ်တွေပြတဲ့တင်ဂေဒအနေနဲ့ဒီမှာထားခဲ့တာပဲဖြစ်ပါတယ်ဒါဖျားကြီးစတဲကလေးကဒီမွေရုပ်နဲ့ဖားရုပ်ကိုဒီမှာကြီးတွေနဲ့သွန်းလုပ်ပြီးတော့ဒီမှာထားခဲ့တာဖြစ်ပါတယ်ဒီရုပ်တွေရဲ့ဘေးနားမှာတော့ကျွန်တော်ဒီဇိုင်းတစ်ခုရှိပါတယ်အဲ့ဒီဒီဇိုင်းထဲမှာကပါရဇီတွေလည်းရှိပါတယ်အဲ့တော့ကျွန်တော်တို့အထဲထဲကိုတောက်ဖူးအောင်နော်ဒါကတော့ကျွန်တော်တို့ဖျားကြီးရဲ့အရှိမရှိတဲ့ပါရဇီတော်ပဲဖြစ်ပါတယ်ဒီပါရဇီတော်ကလည်းဥလာကျော်ဒီဇိုင်းမှာဒါတည်ထားခဲ့တဲ့ပါရဇီတော်ဖြစ်ပါတယ်ဒီဒီဇိုင်းကလည်းနှစ်ပေါင်း60ကျော်လောက်ရှိပြီဒီပါရဇီ
ဇီတော်ကလည်းနှစ်ပေါင်း60ကျော်လောက်ရှိတဲ့ပါရဇီတော်ပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ကိုရက်ကြီးဖရား blog လေးကတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်တို့ရဲ့ blog လေးကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ထပ် blog တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ် blog တွေမှာဆက်လက်ဆုံတွေ့ကြပါမယ်နော်